အားလုံးပဲမင်္ဂလာပါ Bright Learning Academy ကနေပြန်လည်ကြိုဆိုပါရစေ။ကျမတို့ဒီဘက်မှာလေ့လာရမယ့်အကြောင်းအရာလေးကတော့ Week 3 Vocabularies List 1 2 3လို့တွေ့ရပါတယ်။ခါတိုင်းလိုပဲကျမတို့က Vocabularies ဝေါ်ဟာရတွေကိုဆက်ပြီးလေ့လာရမှာပါ။ဒီဘက်မှာလည်းပဲကျမတို့ခေါင်းစဉ်3ခုနဲ့ခေါင်းစဉ်ငယ်လေးတွေအများကြီးပါပါတယ်ရှင်။ကြည့်လိုက်ရအောင်ပါ။စာလုံးပေါင်းဘယ်နှလုံးလောက်ရှိပါမလဲ။စုစုပေါင်း58လုံးပါရှင်။ဆက်ပြီးစတင်ရအောင်ပါ။ Number 1 number 1ပေါ့နော်။ downtown DOWN TOWN downtown ဆိုဒီမှာမြို့လေကောင်လို့အဓိပ္ပာယ်ရပါတယ်ရှင်မြို့လေကောင်ဒီဘက်မှာလေ့လာမှာတော့မြို့လေကောင်မှာဘာတွေရှိတတ်တယ်လဲပေါ့နော်မြို့လေကောင်မှာမြို့တစ်မြို့ရဲ့အလေကောင်မှာအထင်ကြီးနေရာတွေမှာပေါ့နော်ဘာရှိလဲဆိုတော့ vocabularies ပေါ့နော်ဝါဟာရတွေကိုလေ့လာမှာဖြစ်ပါတယ်နံပါတ်1 park pension PRK Park pension အသေးချာလိုက်ပြီးထွက်ပြပါကျမတို့ငယ်တုန်းကသင်ခဲ့လို့ရှိရင် PARK Park လို့ပဲထွက်တယ်ကျမတို့ US မှာဆိုလို့ရှိရင် PARK Park လို့ထွက်တယ် Park pension လို့တွေ့ပါတယ်ရှင်နည်းနည်းလေးကွာချက်တက်ပါတယ် STORE store ဈေးဆိုင် STORE store ဈေးဆိုင်နံပါတ်3 post office POST post OFFICE post office စာတိုက်ပုံပါရှင်စာတိုက်ပုံစာတိုက်စာဦးနံပါတ်4 bank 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 ဘဏ်တွေရှိပါတယ်မြို့ထဲမှာ5 STREET street လမ်းတွေရှိပါတယ် street လမ်းသွယ်မြို့ထဲမှာ ROD road လမ်းမကြီး ROD road လမ်းမကြီးတွေရှိပါတယ်နံပါတ်7မြို့ထဲမှာ parking meter PAR KING parking meter parking meter ဆိုတော့ကားရပ်တန့်နိုင်သောနေရာများနံပါတ်8 pedestrian crossing ဆိုဒီမှာမျက်မမြင်လူကူးလမ်းဖြစ်ပါတယ်မျက်မမြင်လူကူးလမ်း pedestrian crossing မျက်မမြင်လူကူးလမ်း PEDESTRAIN pedestrian CROSSING crossing number 9 bus stop bus ကမှတ်တိုင် BUS bus STOP stop bus ကမှတ်တိုင်လေးရှိပါတယ် number 10 train station TRAIN train STATION station train station ယထာဘူတာတွေရှိပါတယ်လွယ်ကူပါတယ် number 11 fire station FIRE fire STATION station fire station မီးသတ်ပိုင်နေရှိပါတယ်မီးသတ်ပွိုင်မီးသတ် number 12 police station ရဲတိုက်တွေရှိပါတယ်ရဲစခန်းတွေရှိပါတယ် okay ဒါဆိုရင် number 1ခေါင်းစဉ်ကတော့ downtown ပြီးတော့ပါပြီ number 2မှာဆိုလို့ရှိရင် classroom စာသင်ခန်းနဲ့ပတ်သက်ပြီးတော့ဗာရှိလဲလိုက်အောင်ပါခေါင်းစဉ်တစ်ခုချင်းစီနဲ့ပတ်သက်တဲ့ vocabularies တွေကိုအပတ်စဉ်လေ့လာမှာဖြစ်ပါတယ်ရှင် number 1 blackboard BLACK black BOARD board blackboard ကျောက်သင်ပုံလို့ရှိပါတယ် number 2 blackboard eraser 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 ဆိုတာခဲဖြစ်ပါတော့ဖြစ်တဲ့အရာပေါ့ဖြစ်တဲ့အရာ blackboard ဆိုတော့ကျောက်သင်ပုံဖြစ်တဲ့အရာကျောက်သင်ပုံမှာရေးထားတာဖြစ်တယ်ဆိုတော့ကျောက်သင်ပုံဖြစ် number 15 BOK book စာအုပ်number 16
bookcase bookcase case bookcase စာအုပ်စင်အဓိပ္ပာယ်ရပါတယ် Number 17 bulletin board bulletin board board bulletin board ဆိုဒီမှာဘာလဲဆိုလို့ရှိရင်ကျမတို့မှတ်စုစာရွက်လေးတွေညှစ်ထားတဲ့ board ဖြစ်ပါတယ်Number 18 calendar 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 ပြက်ကလေးဒီနေရာမှာကျမစာလုံးမှားပါမယ်ရှင်ပြက်ကလေးကိုစာလုံးဆင်းပြပါလို့နည်းမှားပါမယ်ပြက်ကလေး Number 19 share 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 ထိုင်ခုံ share ထိုင်ခုံ Number 20 shock မြေဖြူ shock မြေဖြူ shock မြေဖြူ 21 clock clock နာရီ clock နာရီဒါပေမဲ့ဒီနာရီကတိုင်ကက်နာရီဖြစ်ပါတယ် Number 22 computer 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 desk 23 desk စပွဲကို desk စာရေးစပွဲကို 24 dictionary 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 အဘိဓာန် 25 erasers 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 ခဲဖြစ်ပေါ့နော်တော်တော်ညာလဲသူကအကုန်လုံးနဲ့အကျိုးဝင်ပါတယ် blackboard eraser ဆိုကေဒါမြေဖြူဖြတ်တယ်ပေါ့နော်အဲ့လိုကြောက်တင်မုန်းဖြတ်တဲ့အရာအမျိုးပေါ့ခဲဖြစ်တယ်ပဲနာမည်ပြလိုက်ပါမယ် 26 map မြေပုံ map map မြေပုံ map map မြေပုံ 27 notebook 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 book notebook မှတ်စုစာအုပ် 28 pen pen ဘောပင် pen ဘောပင် pencil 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 ခဲတံ pencil sharpener sharpener ရှုံးစက် pencil sharpener ခဲတံရှုံးစက် 31 textbook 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 ပုံနှိပ်စာအုပ် 32 whiteboard whiteboard white board whiteboard အဖြူအောင်ကြောက်တင်ပုံဖြစ်ပါတယ်ရှင်ကြောက်တင်ပုံအဖြူအခုတော့ဆိုရင်နံပါတ်2ဖြစ်တဲ့ classroom နဲ့ပတ်သက်တဲ့ vocabularies ဝေါ်ဟာရတွေကိုနားလည်လောက်ပြီးချင်ပါတယ်ရှင် okay ဆက်ပြီးတော့နံပါတ်3ကိုသွားရအောင်ပါ clothes and things we wear clothes အဝတ်အစားများ and things အရာဝတ္ထုများ we ကျွန်တော်တို့ wear ဝတ်ဆင်သော clothes and things we wear ဆိုတော့အဝတ်အစားများနဲ့အသုံးအဆောင်များတဲ့ကျွန်တော်တို့အသုံးပြုတဲ့အဝတ်အစားများနဲ့အသုံးအဆောင်များဖြစ်ပါတယ်ရှင် 33 bat bat ကပတ် bat ကပတ် bots boots ဆိုဒီမှာဒီဖနက်အမြင့်ပေါ့နော် boots ဖနက်ဖြစ်ပါတယ်ဖနက်အမြင့်ဆိုပေမဲ့တောက်ဖနက်မဟုတ်ပါဘူး boots ဆိုတာတောက်မြင့်မြင့်နဲ့ဒီစောင်းအားသေးစီးတဲ့ boots ဖနက်ဖြစ်ပါတယ် cap ရှာထိုးအုပ်ထုပ်ဖြစ်ပါတယ် cap ရှာထိုးအုပ်ထုပ်
COD coat အနွေးထဲ COD coat အနွေးထဲ 37 dress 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 ဂါဝတ်မိန်းကလေးတွေဖြစ်ပါတယ် 38 gloves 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 လက်အိတ် HT hat အုတ်ထုပ် HT hat အုတ်ထုပ် GACK jacket jacket ကုတ်အင်ကြီးအထူဖြစ်ပါတယ် 41 jeans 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 ဆိုဒီမှာ jean ထဲဖြစ်ပါတယ် jean ထဲ 42 pajamas pajamas ညဝတ်အိပ်အင်ကြီးပါ ညဝတ်အင်ကြီး 43 pants pants ဆိုဒီမှာဘောင်းဘီများ 44 raincoat RAINCOAT coat raincoat မိုးကာအင်ကြီး 45 scarf scarf ဆိုဒီမှာတံဘက်ဖြစ်ပါတယ် မိုးဒီဆောင်းရသည်ဆိုလို့ရှိရင်အနွေးတက်ရအောင်ပတ်ထားတဲ့ scarf လေဘက်တစ်ဘက်ပေါ့နော်ပဝါလို့ရပါတယ်ပဝါတစ်ဘက် SHIND shirt SHIND shirt SLACKS slacks ဆိုဒီမှာရိုးရိုးဘောင်းဘီဖြစ်ပါတယ်ပေါ့ပေါ့ပါပါရိုးရိုးဘောင်းဘီ 48 slippers slippers ဖနက်ပါဥပမာအင်ဇီဖနက်လို့လည်းရပါတယ်အပြင်မှာတစ်ခါတလေသွားလို့ရှိရင်ပေါ့ပေါ့ပါနဲ့စီးတဲ့ဖနက်ဘောစားလေးတွေကိုလည်း slippers လို့ခေါ်ပါတယ် SOCKS socks shade များ 50 stocking stocking ဆိုဒီမှာတော့ကျမတို့ဝတ်လက်ဝတ်ထားရှိတယ်အမျိုးသမီးတွေဝတ်လက်ဝတ်ထားရှိတယ် stocking ဘောင်းဖြစ်ပါတယ်အသားကပ်ဘောင်းဘီ SUNT suit ဆိုဒီမှာရင်ကြီးကြီးနဲ့ဝတ်ရတဲ့ဒီဝတ်စုံပေါ့နော်အပေါ်အားဝတ်စုံမျိုးလူအထက်ရရှိတဲ့မျိုးကြည်ကောင်းရှုကောင်းဝတ်တယ်ပေါ့နော်ဝတ်စုံအင်ကြီးရုံးသုံးဝတ်စုံ 52 sweaterအင်ကြီး53 t-shirt ဆိုဒီမှာကောလာမပါတဲ့လေကရုံးအင်ကြီးဖြစ်ပါတယ်ရှင်ကောလာမပါတဲ့ရှက်အင်ကြီးလေကရုံးအင်ကြီး TIE tie 54 TIE tie ဆိုဒီမှာငကတိုင်ဖြစ်ပါတယ်ငကတိုင် necktie 55 trouser trousers ဘောင်းဘီရှေ့ကျဲသည် trousers ဘောင်းဘီရှေ့ကျဲသည် underclothes 56 underclothes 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 အောက်ခံအင်ဂျီများ
အဲ့မှာဘာလဲဆိုလို့ရှိရင်အောက်ခံရင်ကြီးတွေမှာအမျိုးသားဆိုလို့ရှိရင် t-shirt တို့အမျိုးသမီးဆိုလို့ရှိရင်အောက်ခံရင်ကြီး bra တို့ပါပဲရှင်57 underpants အောက်ခံပေါင်းပင်များအထူးသဖြင့်အတွင်းခံပေါင်းပင်ပေါ့နော်အတွင်းခံရင်ကြီးတို့အတွင်းခံပေါင်းပင်တို့ဆိုလိုပါတယ်58 undershirt ဆိုဒီမှာခဏပြောခဲ့သလိုပဲအတွင်းခံအင်ဂျီများအတွင်းခံရှယ်အင်ဂျီပေါ့နော်ကိုနားလည်းသလိုပတ်သက်ပြောလို့ရပါတယ်သဘောပေါက်လို့ရှိရင်ရပါပြီရှင်အခုဆိုလို့ရှိရင်ကျမတို့ဆလုံးပေါင်း58လုံးကိုလေ့လာခဲ့ပါပြီသေချာကြက်မှတ်ပါအတန်ထွေးလေးတွေကိုလိုက်ပြီးရွတ်ဆိုကြည့်ပါနောက်ကနေပြီးတော့ကိုယ်နဲ့လေ့ကျင့်ပါစကားလုံးတစ်လုံးကိုအနည်းဆုံးတစ်ခေါက်ကနေ3ခေါက်ထိရွတ်ဆိုပြီးတော့နေ့စဉ်လေ့ကျင့်ခြင်းဖြင့်သင်ရဲ့အင်္ဂလိပ်စာပုံမှန်တိုးတက်လာမှာဖြစ်ပါတယ်ရှင် Okay see you in the next lesson bye bye